အားလုံးပဲမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီတစ်ပတ်ကျွန်တော်တို့ကြာပေးနေမှာတော့ဒါဥရောပဘောလုံးဖွဲ့ချုပ်ကကျင်းပတဲ့ Europa League ပြိုင်ပွဲနဲ့ Conference League ပြိုင်ပွဲရဲ့ဒုတိယအကြော်ပွဲတွေရှိတယ်အဲ့တော့ရှုံးထွက်အဆင့်ရဲ့ဒုတိယအကြော်ပွဲစဉ်တွေကို Champions League မှာလည်းပွဲကောင်းနေကန်တယ်Manchester United တို့တစ်ဖက်က IS တို့နောက် Chelsea တို့ Juventus တို့ရဲ့ပွဲတွေအင်္ဂါပိုရီမှာကံပြီးတော့ကြားရမှာ Premier League ပွဲတွေလည်းရှိတယ်။ကြားပေးနေမှာတော့ပထမအကြိုကကံခဲ့တဲ့ပွဲစဉ်တွေကနေစိတ်ဝင်စားစရာပွဲပေါ့ Bayer Leverkusen နဲ့ Atlanta ရှိတယ်။ Atlanta ဆိုရင် City မှာတော်တော်လေး struggle ဖြစ်နေပေမဲ့ Europa League မှာတော့သူတို့နည်းနည်းလေးအာရုံစိုက်နေတယ်။ပထမအကြိုက Atlanta ကနိုင်ထားတဲ့အတွက် Europa League ပွဲကသူတို့အတွက်ဘလောက်ထိမျှော်လင့်ခွင့်ရမလဲ။ Bayer Leverkusen ကလက်ရှိ Bundesliga မှာအဆင့်3ရှိတဲ့အသင်းတစ်သင်းဖြစ်ပေမဲ့သူတို့ကိုယ်တိုင်ကလည်းချေမငြိမ်ဘူး။ဒါပေမဲ့အိမ်ကွင်းလည်းဖြစ်တဲ့ကစားပူအားတဲ့အခြေအနေကအတ္လန်တာအတွက်တော့နည်းနည်းလေးတော့စိတ်ဝင်စားစရာပွဲကောင်းဖြစ်သွားနိုင်တယ်ဒါပေမဲ့လေပွဲကလက်ရှိအခြေအနေအားအတ္လန်တာဟာမာဂျိုတောင့်တင်းတဲ့အသင်းတစ်သင်းဖြစ်သလိုသူတို့ကိုယ်တိုင်စီးရီးမှာအခြေအနေမကောင်းတဲ့အချိန်မှာဒီပွဲဟာသူတို့ရဲ့အားထည့်ရမယ့်ပွဲလည်းဖြစ်သွားနိုင်တယ်ပထမကတော့ Atlanta ကဘိုင်ယားလီဗာကူဆင်သွင်းကို3-2နဲ့နိုင်ထားပေမဲ့လီဗာကူဆင်ရဲ့ခြေစွမ်းကစားအားက Atlanta အတွက်အဓိကပြဿနာဖြစ်လာနိုင်တယ်။အိမ်ကွင်းလဲကန်ရမှာဖြစ်တဲ့အတွက်ကြီးကောင်းမဲ့ပွဲဖြစ်လို့အဲ့ပွဲကတော့ကျွန်တော်တို့ UK မှာအစောဆုံးဖြစ်ညနေ 9:45 မြန်မာစံလို့ချင်း 17:15 မိနစ်မှာကန်မယ်။နောက်ထပ်တစ်ပွဲက Brewster Bakery နဲ့ Ranger ပေါ့ဒီပွဲကတော့ပထမအကြိမ်မှာတွေကပြက်ပြက်သားသားဖြစ်ထားတယ်။ဒီနေ့ရသည်မှာ Van Bronco ရဲ့ Ranger ကမထင်မှတ်ပဲတော်တော်လေးလှုပ်ပြတယ်။ပြီးခဲ့တဲ့အဆင့်မှာ Borussia မန်ကိုကြော်ဖြတ်လာတယ်။တော့ဒီအစ်မလေးပထမအကြော်တုန်းကသူတို့ရဲ့ Ranger အသင်းရဲ့ကွင်းမှာပဲ Brewster Bakery ကို3ဂိုးပြတ်နိုင်တယ်။ဆိုတော့ Ranger အသင်းကတကယ်ကိုမထင်မှတ်တဲ့ Underdog အသင်းကနေ challenge လုပ်နိုင်တဲ့အဆင့်တန်းမျိုးထိရောက်လာနေသလိုအခုဆိုရင်ပထမအကြော်ရလက်ကသူတို့ကို Quarter Final ပို့ဖို့ဒီအချိန်ကြီးကောင်းလာတယ်။ဆိုတော့ကြီးကောင်းမဲ့ပွဲဖြစ်လို့အဲ့ပွဲကလည်းတကယ်ကိုစိတ်ဝင်စားစရာပွဲ။ဒါကလည်းတစ်ချိန်တည်းကံမဲ့ပွဲဖြစ်တယ်။နောက်ထပ်ပွဲကတော့ Galatasaray နဲ့ Barcelona နဲ့ပွဲ။ပထမအကြော် Camp Nou မှာဂိုးမရှိသေးကြတယ်။ Barcelona က dominate လုပ်တယ် Chelsea လည်းအများကြီးခွင့်ရရခဲ့ပေမဲ့ညီပြအိုင်းတွေကအပြောင်းလဲအနေငယ်လုပ်ခဲ့လို့ Barcelona ကိုယ်တိုင်ကဂိုးရဖို့ရုန်းကန်နေရတဲ့ချက်။အခါ Galatasaray ရဲ့ခံစစ်ပိုင်းတည်ကျင်မှုကလည်း Barcelona ကိုကဖြစ်ခဲ့တယ်ဒါပေမဲ့ Javi လက်ထက်မှာ Barcelona အသင်းရဲ့ကစားပုံတော်တော်လေးတိုးတက်လာတယ်ပြီးခဲ့တဲ့ Osasuna နဲ့ပွဲမှာ League ကိုပြတ်နိုင်ခဲ့သလိုတိုက်စစ်ပိုင်းက Aubameyang ရော Ferran Torres ကိုဂိုးတွေရလာတယ်ဆိုတော့ဒီပွဲမှာ Barcelona နီးပြအနေနဲ့အဓိကကစားမတွေကိုကောင်းကောင်းပွဲထွက်လာနိုင်တယ်ဆိုခံစစ်မှာဆိုရင်ပြဥမာ Eric Garcia ထက် Araujo နဲ့ PK ပွဲထွက်တာနောက်ကွင်းလယ်မှာ Frankie De Jong တို့ Sergio Busquets တို့လိုကစားမတွေတိုက်စစ်ပိုင်းမှာဆိုရင် Aubameyang အပါဝင်အထောင်တိုက်စစ်မှုအစုံနဲ့ဘို့ဒီနေ့ကတော့ Manfred De Bruyne တို့ပါခဲ့တယ်ဆိုတော့ Barcelona နေပထမအကြောကခြေစွမ်းကိုကြည့်ရင် Galatasaray မှာ Ryan Babel တို့လူကစားမတွေ Van der Hoorn တို့လူကစားမတွေရှိတယ်ဒါပေမဲ့လေခြေကတော့ကွာပါတယ်တူရကီမြန်မာကစားမှာဖြစ်တယ် Istanbul ရဲ့ပွဲကြောင်အကျိတ်နဲ့ရှိနိုင်ပေမဲ့ကျွန်တော်ထင်တော့ Barcelona အသင်းအချိန်နေကောင်းနိုင်မယ့်ပွဲမျိုးနောက်တစ်ပွဲကတော့ Monaco ပေါ့ပထမအကြောတုန်းက Monaco ကရှုံးထားတယ် Braga ကဒါပြီးခဲ့တဲ့အဆင့်တုန်းက Sharak ကိုနိုင်ထားတယ်ဒါအခုပထမအကြောတုန်းကလည်း Monaco ကိုနိုင်ထားတယ်ခြေစွမ်းရကြည့်ရင် Monaco အနေနဲ့ပြင်သစ်လီမှာ struggle ဖြစ်နေပေမဲ့သူတို့ရဲ့တိုက်စစ်ပိုင်းကဘန်ယာဒါအပါအဝင်တကယ်ကိုကောင်းတယ်အင်ကင်းကောင်းတဲ့အသင်းဖြစ်တော့ဒီနှစ်သင်းကတော့တကယ်ကိုတူတင်ကိုတင်အကျိတ်နဲ့ကစားရမယ့်ပွဲပါနောက်တစ်ပွဲကတော့ Real Betis နဲ့ Antwerp Frankfurt Betis ကလာလီဂါမှာတော်တော်လေးတည်ငြိမ်နေဖြစ်မထင်မှတ်ပဲနဲ့ Frankfurt ကိုအင်ကွင်းမှာရှုံးသွားတယ် Antwerp Frankfurt ကတကယ်ကို quality ကောင်းသလိုပြီးခဲ့တဲ့နှစ်နှစ်ကျော်လုံးက Europa League မှာလည်း semi final ထိတက်ဖူးတယ် Chelsea ကို penalty ဆုံးဖြတ်ကြောင်းသာသူတို့ရှုံးသွားခဲ့တာဆိုတော့ Betis အနေနဲ့တကယ်ကို quality side ဖြစ်တဲ့အခုပြင် Manuel Pellegrini နဲ့အသင်းဟာတော်တော်ကိုတည်တည်ငြိမ်ငြိမ်ကစားနိုင်တဲ့အသင်းဖြစ်တဲ့အတွက် Spain မြန်မာရှုံးထားပေမဲ့လည်း Germany မြန်မာသူတို့အနိုင်ရနိုင်စက်အခွင့်အရေးရှိတယ်တခုတည်းရှိတယ်ဗျ Frankfurt ရဲ့အားသာချက်ကအသင်းမာကျော်တဲ့အသင်းတွေနဲ့ကစားတဲ့အခါမှာသူတို့အသင်းကိုပေါရခတ်တယ်သူတို့တင်းကစားပုံကြောင့်တကယ်ကိုအကျိတ်နဲ့ရှိမဲ့ပွဲလီယွန်နဲ့ပေါ်တူပွဲကတော့တကယ်ကိုစိတ်ဝင်စားစရာပါပထမအကြိုတုန်းကတော့လီယွန်ကနိုင်ထားတယ်ဆိုတော့ပထမအကြိုမှလည်းလီယွန်ကနိုင်ထားပြီးသားအင်ကွင်းလည်းဖြစ်တယ် French League ကလီယွန်ကိုယ်တိုင်ကပြင်သစ်လီမှာ struggle ခဲ့ပေမဲ့ပေါ်တူလိုအတွေ့အကြုံရှိတဲ့အသင်းကိုနိုင်ထားတဲ့အချက်နောက်ပြင်သစ်လီကအသင်းတွေကလည်းသူတို့အင်ကွင်းအတိုင်းတာထူထူကောင်းတဲ့အတွက်အင်ရှင်အသင်းပဲအခြေအနေကောင်းနိုင်ပြီးတော့သူတို့တို့ကတော်တော်လေးကိုအခွင့်အရေးရှိတယ် West Ham ကပထမအကြိုတုန်းက Sevilla ကိုသူတို့တကူကူမရှိရှုံးထားတယ် London Stadium မှာကမှဖြစ်တယ်ဒီပွဲကတော်တော်လေးကြည်ကောင်းတယ်သူပြန် WhatsApp အခုနောက်ပိုင်းမှာတော်တော်လေးတိုးတက်လာတဲ့အသင်းတွေမှာပါတယ်အတွေ့အကြုံကောင်းတဲ့ကစားမတွေပိုင်ဆိုင်ထားသလိုကွင်းလယ်မှာ Danglan Rice အပါဝင်တော်တော်ကို quality ကစားမတွေပါတယ်ဒါပေမဲ့ Sevilla ဆိုတာက Europa League ရဲ့ king ပဲ Sevilla ဟာဘယ်လိုပဲဖြစ်ဖြစ် Europa League ရောက်ရင်တော့သူတို့ကခြေစွမ်းပြနေစေဖြစ်သလိုဒီပြိုင်ပွဲမှာလည်း record breaking စံချိန်နဲ့ champion ဖြစ်တာပထမကြော့တုန်းကဂိုးကိုမရှိတဲ့တလုံးတည်းသောဂိုးက West Ham ကိုကန်ဆိုးစီခဲ့တယ်ဒါပေမဲ့တကူးကိုမရှိတဲ့ရလက်က West Ham အတွက်အရန်ကြီးစိုးဝိမ်စရာမရှိ
ှိလို့ London Stadium မှာကမ်းမက်ပွဲကတော့တကယ်ကိုကြီးကောင်းမဲ့ပွဲဖြစ်ပြီးတော့အဲ့ပွဲက Sevilla နဲ့ West Ham တော့တကယ်ကို 50-50 ဆိုတော့ Barcelona က Galatasaray ရဲ့ away queen Sevilla နဲ့ West Ham ရဲ့ထိပ်တိုက်ပွဲ Bayer Leverkusen နဲ့ Atlanta ပွဲအပါဝင်မိုနာကိုဘရာဂါနဲ့ပွဲကောင်းတွေတော်များများယူရိုပါလိမှာရှိတယ်။ဒီကယူရိုပါကွန်ဖရင့်လိကိုရှိရင်ဘာစင်နဲ့မာဆေးလက်စစီတီဆိုရင် rank ကိုနိုင်ထားပြီးတာဖြစ်တော့သူတို့ဘက်ကတိတ်ပရက်ရှာမရှိလို့တခြားရိုမာပွဲလည်းရှိတယ်။ဆိုတော့ယူရိုပါလိမှာတော့အခုလောဆယ်မှာလက်စတာတို့ရိုမာတို့ကတော့အခြေအနေကောင်းနေတယ်။ဘာဆီလိုနာတို့ဆဗီယာတို့ကတော့ဒုတိယကျောင်းမှာအတိုင်းတာတစ်ခုထိ struggle ဖြစ်နိုင်ပေမဲ့သူတို့ရဲ့အတွေ့အကြုံကတော့အခြေအနေကောင်းနိုင်တယ်။ဒါကဥရောပရဲ့ဒါယူရိုပါလိပွဲစဉ်ပေါ့ဒါပေမဲ့ကျွန်တော်တို့အခုလောလောဆယ်ဒီပွဲကယူရိုပါလိပေါ့ချန်ပီယံလိဂ်ကအခုရှုံးထွက်ရဒုတိယအကျော်ယူရိုပါလိဂ်ကလည်းအခုရှုံးထွက်ရဒုတိယအကျော်ပွဲတွေအပြင်အင်္ဂလန်ပရီးမီးယားလိဂ်ပွဲစဉ်တစ်ပွဲရှိတယ်အဲ့ဒါကเอเวอร์ตันအသင်းနဲ့နယူကာဆယ်ရဲ့အသင်းအထူးဖြင့်ဖရန့်လမ်ပတ်ရဲ့အသင်းတမ်းမစင်းချင်ရင်ဒီနေ့ပွဲအနိုင်ကံဖို့လိုတယ်နယူကာဆယ်ကချယ်ဆီနဲ့ကစားခဲ့တဲ့ပွဲမှာတော်တော်ကိုကောင်းခဲ့ပေမဲ့ကန်ဆိုးခဲ့လို့ပနတီမရခဲ့လို့ချယ်ဆီထုတ်ခံရမယ့်အရေးတွေတစ်ဖက်ကသူတို့ကိုယ်တိုင်လိတ်ကိုပေးလိုက်ရတဲ့အချက်ကြောင့်ဒီကြရမယ့်အစားရှုံးသွားတာဆိုတော့နယူကာဆယ်အေဒီဟောင်းလက်ထက်မှာတော်တော်ကြီးတိုးတက်လာတယ်ခက်တာကအေဗာတန်ကပြဿနာကတိုက်စစ်ပိုင်းကလည်းအားနည်းခံစစ်ကလည်းအမှားများဘာကြောင့်သူတို့ရဲ့အားထားရတဲ့လူကစ်ဒီနီကိုရောင်းထုတ်ခဲ့လဲဘနီဒက်စ်ကြောင့်ထွက်သွားရပေမဲ့လူကစ်ဒီနီမရှိတဲ့ဘဲတောင်မှာဟာအေဒီဘတ်တန်ရဲ့အရန်အားနည်းနေတဲ့အချက်တကယ်တောင်တင်းတဲ့အသင်းတစ်သင်းကမထမဘဲတန်းစည်းစုံမှာရုံးကန်နေရပြီးတော့အကျိတ်နဲ့ရှိနိုင်မယ့်ပွဲဖြစ်တယ်ဒါကယူရိုပါလိရဲ့ပွဲစဉ်တွေအပြင်ယူရိုပါကွန်ဖရင့်လိနဲ့ပရီးမီးယားလိပွဲချင်အကြောင်းတင်ဆက်ပေးတာပါယူရိုပါလိမှာတော့ဘယ်သိနေတက်လာမလဲသူပြင်းဘိုးဆွဲဖို့ရေပန်းစားနေတဲ့ဘာဆီလိုနာတို့ဆဗီယာတို့ဆက်တက်မလားဒါလာလီဂါကဘယ်ဘတ်တစ်လဲတက်လာနိုင်မလားတစ်ချက်ကလက်စစီတီကဘယ်လောက်ထိစွမ်းဆောင်ပြမလဲတန်းစင်းစုံကပြိုင်ပွဲဖြစ်တဲ့အေဗာတန်နယူကာဆယ်ပွဲကရောဘယ်လိုရှိမလဲကိုယ့်အမြင်လေးတွေကိုကွန်မန့်မှာဝင်အောင်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်